မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် window
ကျွန်တော်တို့ key matches software နဲ့သုံးကျင်နေဆိုရင်တော့ search bar လေးမှာ keymagic key matches ဆိုပြီးတော့ရိုက်ထည့်လိုက်မယ်။ဒါလေးကတော့ကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာ key matches software လေးထည့်ထားမှသူကရိုက်လို့ရမှာပေါ့နော်။အဲ့တော့ key matches software လေးတစ်ချက်ဖွင့်လိုက်ပါမယ်။ဖွင့်လိုက်တာနဲ့တစ်ပြိုင်တည်း key matches software လေးပွင့်လာတယ်။ဒီမှာကျွန်တော်တို့ note လေးလက်တက်လာတယ်။အဲ့တော့ key matches software လေးနဲ့ကျွန်တော်တို့ကမြန်မာစာအင်္ဂလိပ်စာတွေကိုတစ်လက်စီကျွန်တော်တို့ရိုက်လို့ရပါတယ်။key matches မှာကကျွန်တော်တို့အပြောင်းအလဲလုပ်တာလေးက control နဲ့ shift နဲ့ကိုတစ်ချက်နှိပ်ပြီးတော့အပြောင်းအလဲလုပ်လို့ရပါတယ်။ control shift ကိုတစ်ချက်နှိပ် key matches off ဆိုရင်တော့ဒါကျွန်တော်တို့အင်္ဂလိပ်စာရိုက်မယ်ပေါ့။မြန်မာစာရေးချင်ပါတယ်ဆိုရင် control shift ကိုတစ်ချက်နှိပ်ပြည်တော်စုအမှန်လို့ပြောင်းနေ။ဒါဆိုရင်ကျွန်တော်တို့ဒီမှာစာလေးရိုက်ကြည့်လိုက်မြန်မာစာရိုက်လို့ရသွားမယ်။အဲ့တော့ကိုက key matches နဲ့သုံးတဲ့သူဆိုရင်တော့ key matches ကိုကောင်းကောင်းအသုံးပြုတတ်မယ်။တကယ်လို့ကိုက key matches နဲ့သုံးရတာနည်းနည်းလေးရှုပ်ထွေးတယ်ဆိုရင်တော့ဗမာမြန်မာ virtual order keyboard လေးကိုထည့်သွင်းပြီးတော့လည်းကျွန်တော်တို့မြန်မာစာအင်္ဂလိပ်စာတွေကိုအလွယ်တကူကျွန်တော်တို့ရိုက်လို့ရမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ပြည်တော်စုဖောင့်နဲ့ရိုက်တဲ့နည်းလမ်းလေးပေါ့။အဲ့တော့ key matches software မှာကျွန်တော်တို့ကဒီပြည်တော်စုဖောင့်နဲ့ရိုက်ချင်တာမဟုတ်ဘူး။စော်ချီဖောင့်နဲ့ရိုက်ချင်တယ်ဖောင့်နေပြောင်းချင်တယ်ဆိုရင်တော့ keyboard က control နဲ့ space bar နဲ့ကိုတစ်ချက်နှိပ်ပြီးတော့မှဒီမှာကျွန်တော်တို့စော်ချီနဲ့ရေးချင်ရင်စော်ချီထိပြောင်းပေါ့။ key matches off ဆိုတာရှိမယ်။ control နဲ့ space နဲ့တစ်ချက်နှိပ်ဒီတော့စုအမှန်ပြောင်းသွားတယ် control space z ကိုပြောင်းသွားတယ် control space ထက်နေသူတို့တွေရဲ့အသက်ဆိုင်တဲ့ဖောင့်တွေပြောင်းသွားတယ်ဒီမှာကျွန်တော်တို့ဇော်ဂျီနဲ့ရေးချင်တယ်ဆိုရင်ဇော်ဂျီ keyboard လေးကိုကျွန်တော်တို့ပြောင်းပေးထားမယ်ဖောင့်ပြောင်းတဲ့နေရာလေးမှာလည်းဇော်ဂျီ1ကိုပြောင်းပြီးတော့မှကျွန်တော်တို့ဇော်ဂျီနဲ့လည်းစာရေးလို့ရပါတယ်ဒီရဲ့ keyboard လေးကတော့ကျွန်တော်တို့ဇော်ဂျီဖောင့်နဲ့စာရေးတဲ့အခါမှာဆိုရင်တော့ကျွန်တော်တို့အဆင်မပြေဘူးပြည်တော်စုဖောင့်နဲ့စာရေးတဲ့အခါမှာပဲကျွန်တော်တို့အဆင်ပြေပါလိမ့်မယ်ဒါဆိုရင်အားလုံးကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကိုကျွန်တော်တို့ကိုယ်ကိုယ်တိုင်မသိသေးဘူးဖောင့်နေရေးတဲ့အခါမှာမြန်မာစာ keyboard လေးကိုမထည့်သွင်းတတ်နေသေးဘူးဆိုရင်တော့ဒီသင်ခန်းစာလေးကအားလုံးအတွက်အရန်ကျိုးရှိမယ်လို့ထင်ပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ